2018စကုပ်ဗန္နာနှစ်မှာမြန်မာနိုင်ငံရဲ့အဓိကစံစဘာဝယ်လက်ဖြစ်တဲ့တရုတ်နိုင်ငံဘက်ကတင်ပို့မှု80ရာခိုင်နှုန်းအထိကျဆင်းခဲ့တာကြောင့်ပုံပုံရောင်းချနိုင်ရေးကြိုးပမ်းနေရတယ်လို့မြန်မာနိုင်ငံစံစဘာအသင်းချုပ်ဒူအိုဂဒါဦးအောင်တန်းဦးကပြောလိုက်ပါတယ်။ဒါကြောင့်တရုတ်နိုင်ငံကို G2G စနစ်အစိုးရချင်းချိတ်ဆက်တဲ့စနစ်နဲ့ရောင်းချဖို့လက်ရှိစံစဘာဈေးကွက်အခြေအနေတွေကိုအသင်းချုပ်ကတာဝန်ရှိတဲ့သူတွေကရန်ကုန်မြို့ UMFCCI မှာမေလ28ရက်နေ့ကဆွေးနွေးခဲ့ကြပါတယ်။ကိုယ်ရဲ့ပုံမှန်ပြဖို့နေတာတရုတ်ဈေးဘက်ကြီးအားဒီနေ့မှာ80ရာခိုင်နှုန်းပေါ်တော့ပါတယ်။နေဆက်တင်ပို့ပြီးတော့သွားတဲ့အပြင်ဒီပင်လေရေကြောင်းတင်ပို့မှုပြန်ကြည့်ရင်လည်း EU က GSP ဝင်ရေးနဲ့ပတ်သက်ပြီးတော့စံလုံးရေတွေကို GSP ရုပ်သိမ်းခဲ့တယ်။เนาะအကြောင်းမလို့ဒီဝယ်လိုအားကျဆင်းတဲ့ဈေးကွက်တွေနည်းနည်းလျော့သွားတယ်။မြန်မာနိုင်ငံစံစဘာအသင်းချုပ်ရဲ့စီးရင်ဒီအရ2018ဘန်နာနစ်မှာစံတန်ချိန် 3.68 တန်တင်ပို့နိုင်ခဲ့ပြီးတော့တရုတ်နိုင်ငံကိုတင်ပို့မှုရောကျသွားတာတွေအပြင် EU ရဲ့မြန်မာနိုင်ငံအပေါ်အခွန်ပြန်ကောက်ဖို့ဆုံးဖြတ်ချက်တွေကြောင့် 2018-2019 ဘန်နာနစ်မှာတော့စံတန်ချိန်2တန်းကျော်ပဲတင်ပို့နိုင်ခဲ့ပါတယ်။ဒီက 2018 ဘန်နာနစ်မှာဒီဥပဒေစကားတန်ချိန်တိတိကျကျ8တန်းလောက်တင်ပို့နိုင်ခဲ့တယ်။ဒီခုနေ့ရောကျသွားတဲ့အပေါ်မှာလက်တွေ့ဖြစ်ပေါ်နေတဲ့ဇာတ်ဝါးလေးကိုကြားသိနေတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒီဈေးကွက်ပြန်လည်ရရှိဖို့တရုတ်ဘက်ကဝယ်ယူမှုရော့ကျသွားတာဟာစာလုံးရှိတွေကိုတရုတ်ကုန်တယ်တွေကစက်မှုလုပ်ငန်းတုံးပါမစ်တွေနဲ့ပြန်ပြီးတော့တင်သွင်းတာကြောင့်တရုတ်အစိုးရကနေပြီးတော့မြန်မာဘက်ကစံတင်ပို့မှုကိုတင်းကျပ်လိုက်တာဖြစ်ပါတယ်။ဒါကြောင့်လက်ရှိမှာနိုင်ငံခြားကိုတင်ပို့မဲ့စံတွေများစွာတောင်းတင်နေပြီးတော့စံလက်ကျန်ပမာဏကတော့တန်ချိန်3တန်းနဲ့3တန်းခွဲကြားမှာရှိနေတယ်လို့သိရပါတယ်။ရခိုင်ပြည်နယ်ရင်းနဲ့ပတ်သက်ပြီးမြန်မာနိုင်ငံကိုကုန်သွယ်ရေးဆိုင်ရာအထူးအခွင့်အရေး GSP ကိုပိတ်သိမ်းဖို့စုံစမ်းစစ်ဆေးမယ်ဆိုတဲ့ဥရောပသမ္မတ EU ကနေပြီးပြီးခဲ့တဲ့နှစ်ကကြေညာခဲ့ပြီးတဲ့နောက်မှာတော့2019ခုနှစ်ဇန်နဝါရီ18ရက်ကစတင်ပြီးမြန်မာနိုင်ငံကတင်ပို့နေတဲ့စံလုံးရှိအမျိုးအစားတွေကိုအခွင့်ပြန်လဲကောက်ခံဖို့ဆုံးဖြတ်ခဲ့တာပါကုန်သွယ်ရေးဆိုင်ရာအထူးအခွင့်အရေး GSP ဆိုတာဟာမြန်မာနိုင်ငံရဲ့စီးပွားရေးတိုးတက်ရေးအတွက် EU က2023ခုနှစ်မှာမြန်မာပို့ကုန်တွေကိုကုန်သွယ်ကုန်ကောက်ခံခြင်းကနေဖယ်ရှားပေးခဲ့တာပါအဲ့ဒီအကြောင်းအရာတွေကြောင့်လက်ရှိအချိန်မှာနှွေစပားရသည်မှာတောင်သူတွေကတရုတ်ကိုတင်ပို့တဲ့စံလုံးရှိအမျိုးအစားကိုအ धिक စိုက်ပျိုးထားတာကြောင့်တောင်သူတွေအခက်အခဲဖြစ်နေပြီးတာဝန်ရှိတဲ့သူတွေအနေနဲ့တရုတ်အစိုးရနဲ့တွဲဆုံညီနိုင်မှုတွေပြုလုပ်ဖို့စံစပားကုန်တယ်တွေကလိုလားနေကြပါတယ်